ကိုဗစ်ပထမတော့ပထမဝေးမှာတော့တကြံနွေးပတ်ဝန်းကျင်တော့ဘာမှသိပြီးတော့မလုပ်ဖြစ်ဘူးအဲတချင်းလေးပါနေပါကြီးတလောက်ပဲပေါ့အဲပထမဝေးကြားထဲမှာဘာပထမဝေးအပီးလောက်မှာပေါ့ပီးလောက်မှာအဲ Cellular Music App ကဟိုဒီဖုန်းတယ်လီနော MPT Ooredoo ကြိုက်တဲ့ဖုန်းဘယ်ဖုန်းနဲ့မဆိုသုံးလို့ရပြီဆိုပြီးတော့ကျွန်တော်ဒီကိုလာမိအကြောင်းကြားတယ်သူတို့စားလွှင့်တော့ MTV MPT တမျိုးပဲသုံးလို့ရအဲ့ဒါဆိုတော့သူတို့လမ်းအကြောင်းကြားတဲ့အချိန်မှာကျွန်တော်အားတက်သွားပြီးတော့ဒီ second wave မှာတော့မလုပ်ဖြစ်လဲဆိုတော့အရင်တော့တွက်ခဲ့တဲ့ကျွန်တော်တကူတော်ခွေရဲ့သချင်းအဟောင်းတွေပြီးတော့ပြိုင်ဘက်ရှိသမျှသချင်းတွေကိုအကုန်လုံးစုစည်းပြီးတော့ကျွန်တော်အစ်စ်တွေပြန်တီးပြီးတော့ဘူးဆက်လက် app မှာတင်ပြပါမယ်ဒီကတော့ဟိုဒီ batch ကတော့အဲ့လိုမျိုးအင်းမင်းပေါ့နော်ဆိုတော့ကြာခွေဟိုစီနေတော့မှခက်ကတော်တော်လေးဟိုအိမ်မှာစီနေနားထောင်တာတော့မရှိကြတော့ဘုံကဖုံးနေတယ်နော်ဟုတ်ကဲ့တောက်တောက်ပဲဆိုတဲ့အခါကျတော့ဒါစိတ်မင်းနေတက်တဲ့ဆိုတဲ့သူ့သူ့သူ့ပေါ့နော်ဘယ်ပေါင်းလဲဆိုတဲ့အခါကျတော့ဘယ်လိုမျိုးအားသာချက်တွေရှိလဲလူအားသာချက်တွေရှိလဲဆိုတော့ဥမာကျွန်တော်ဟိုးရင်တော့တိတ်ခွေတွေ CD တွေတော့တော့နည်းနည်းသိမ်းရဆဲရတာခက်တယ်။နောက် MP3 တွေပေါ်လာတော့တချို့လူတွေကအဲ MP3 တွေကိုသိမ်းကြတယ်ဟာအင်းကကွန်ပျူတာ hard disk မှာသိမ်းတယ်။အဲ့ရန်ဒီစင်ဖုန်းတွေပေါ်လာတဲ့အချိန်မှာဖုန်းတွေထဲမှာ MP3 သိမ်းတဲ့အဆင့်တွေဖြစ်လာတယ်။အဲ့လိုသိမ်းတဲ့လူတွေအတွက်တောင်မှကျွန်တော်အမြင်နဲ့ပြောရရင်ဖုန်းပျောက်သွားတယ်တခုဖြစ်သွားတယ်ဆိုလို့ရှိရင်ဒီသိမ်းထားတဲ့ဟာတွေအကုန်လုံးပြန်ရှာလို့ရဖို့ဆိုတာနည်းနည်းလေးခက်ခဲတယ်။ဒီ streaming app တွေနဲ့ကြတော့ဟိုကျွန်တော်ဆိုရင်အခုကျွန်တော်လာမေးတယ်ပေးသက်ကအာကူပေါက်တချင်တွေဘယ်မှာရှိလဲဆက်လက်မှာရှိတယ်အဲ international stream မှာလည်းရှိတယ်တကယ်လို့ဒါနိုင်ငံခြားရောက်နေတဲ့လူဆိုရင်လည်းအဲမြန်မာပြည်ကလူဆိုရင်ဆက်လက်မှာအကုန်ရှိတယ်မြန်မာပြည်မှာဖြစ်ပြီးအဲ Apple Music တို့ဘာလို့နားထောင်နေလူတွေလည်းရှိရပါလို့ဆိုကျွန်တော် Apple က report တင်တဲ့ခါမှာမြန်မာပြည်ကလူပင်ရအောင်နားထောင်နေများပါဆိုတော့အဲ့လိုမျိုးလည်းရှိတယ်ဆိုတော့ဒီ streaming တွေပေါ်လာတဲ့အတွက်ဟိုတချင်းနေအများကြီးယူသွားပြီးရှာနေရတာဝယ်နေရမှာပျောက်သွားမှာဘာမှပူစရာမလိုတော့ဘူးအများကဟို quality အပြည့်အကောင်းဆုံး MP3 ရောက်မှာအကောင်းဆုံး quality နဲ့ဟောင်းနားထောင်လို့ရတယ်နောက်တစ်ချက်ကဘယ်မှာဟိုသတိထားမလဲဆိုတော့အခုကျွန်တော်တချင်းအရှိသမျှတချင်းအောင်းနေကျွန်တော်ပြန်တီးပြီးတော့ပြန်ထုတ်တာပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းဒီကျွန်တော်ရဲ့ဘာဘူးတယောက်တည်းတချင်းနေပေါ့အဲ့ဒါဒီ old school rap ဆိုပြီးကျွန်တော်ထုတ်လိုက်ထုတ်ပြီးတော့ mastering ပုံမှန်တစ်ခေါက်မှကျွန်တော်မကြိုက်ဘူးအဲ့ဒီမှာဆဲလေးပေါ်မှာတင်ပြီးနေတင်ပြီးတော့မှနောက်နှစ်ပတ်လောက်နေတော့မှပြိုင်ဘက်အကွေမဆိုင်လို့နေမှာအဲ့ကောင်မှပြန်လှုပ်ပြီးတော့ကျွန်တော်နောက်တစ်ခေါက်ပြန်တင်ပြန်တင်လိုက်တော့နောက်ထောင်းတဲ့လူနေနဲ့တော့တိလိုက်မှာမဟုတ်ဘူးအဲ့ဒီတချင်းတွေကိုကျွန်တော်ဆဲလေးပေါ်မှာအောက်ပြီးတော့လဲလိုက်တာနည်းနည်း quality လေးကွာသွားတာပဲရှိမှာဒါပေမဲ့ကျွန်တော်ပြောချင်တာအခုဆိုရင်အဲ့ streaming နဲ့နားထောင်တဲ့အတွက်ဘာတစ်ခုဆိုတော့ CD နဲ့ဝယ်လိုက်လို့ရှိရင်ကျွန်တော်အခုဆိုရင် Monet ကထွက်တာ Babu on the Beat 1 CD ကျွန်တော်ထုတ်ထားတယ်အဲ့ CD နဲ့အဲ့ Babu on the Beat 1ကိုအခုဒီရပိုင်းမှာကျွန်တော်အပြီးလက်စပြန်တတ်နေတယ် music တွေအစ်စ်ပြန်ပြီးပြီးတော့ mastering အစ်စ်နဲ့အဲ့ဟာကြတော့ CD နဲ့ဝယ်ထားတဲ့လူလက်ထဲကိုကျွန်တော်ဘယ်လိုမှပြန်ထည့်ပေးလို့မရတော့ဒါပေမဲ့ streaming ပေါ်မှာနားထောင်တဲ့လူအနေနဲ့ကြတော့ကျွန်တော် update လုပ်လိုက်လို့ရှိရင် streaming ပေါ်မှာရှိတဲ့တချင်ပြောင်းသွားပြီးတော့သူတို့ဟို update ဖြစ်တဲ့တချင်နားထောင်လို့ရတယ်။ကျွန်တော်ပြောရတဲ့သဘောကဟိုအရင်တော့ software ဝယ်ရင်လည်းဟို internet မရှိခင်ကတော့ update ဆိုရင်အရင်ခက်တယ်။အခုကျတော့ update ဆိုလွယ်သွားအဲ့သဘောပဲကျွန်တော်လည်း music ဘလို့ပေါ်မလဲကျွန်တော်တချင်းဘုတ်ကိုထုတ်ပြတာတော့ကျွန်တော်အများကြီးပြန်နားထောင်ကြည့်ပြီးတော့လုံးလို့ရရရှိရင်ကျွန်တော်ပြန်လုတ်ပြီးတော့ကျွန်တော် update တင်တာဆိုတော့ streaming နေနဲ့ကျတော့အဲ့တခုလည်းပိုကောင်းသွားတာပေါ့တချင်းတွေအခုအခုတချင်းတွေတော်တော်များများပေါ့တော်တော်များများဆိုတော့အခုဟိုရှေ့မှာဆိုရင်ဒါဆိုလို့ရှိနေ theory နဲ့တချင်းတွေရှိနေဟုတ်ကဲ့ပြီးတော့ပြန်ပြည့်ရှိနေလုတ်တာမဟုတ်မဟုတ်တာလုတ်အဲ့ဒါရှိနေနော်ပြန်နောက်ဆုံးဘာလို့ဗာကြိုက်လို့ပြီးတော့ဟုတ်ကဲ့ဖတ်တာလေးဒီတချင်းတွေတော်တော်များများရှိမှာပေါ့ဘယ်လောက်လောက်ကြီးအခုဆဲလက်ပေါ်မှာတင်ထားတာပေါ့လက်ရှိစူးစီးတင်ထားဆိုလို့ရှိရင်မနေ့ကထွက်ခဲ့တဲ့နောက်ဆုံးထွက်ခဲ့တဲ့ဘာဘူး on the beat 1ရှိတယ်ပြီးတော့ဟိုတလောမှာထုတ်လိုက်တဲ့ဘာဘူး old school rap အဲ့ထက်မှာသင်ကိုဖို့အဲ့ဒါပဲဘယ်ဟာလဲဆိုတော့ဟိုဘာဘူးဘာကြိုက်ဆိုတဲ့ခွေတွေကတချို့ရဲ့ပြီးတော့ပြိုင်ဘက်ဒုတိယခွေလောက်တာမဟုတ်မဟုတ်တာလောက်တယ်အ ਨੇ ကမပါတဲ့သချင်းတွေပေါ့ကျွန်တော်တယောက်တည်းသချင်းတွေတခြားလူတွေနဲ့သချင်းတွေကိုဆွဲပြီးတော့ဘာဘူး old school rap ဆိုပြီးတော့အဲ music တွေကတော့အကုန်အစ်ပြန်တီးထားတယ်အဲ့အလားထုတ်ကြတယ်အဲ့တော့အဲ့ဒါရှိတယ်ပြီးတော့အနက်ကနေဒီပြိုင်ဘက်ပေါင်းကျုပ်ရှိတယ်ပြိုင်ဘက်ပေါင်းကျုပ်ကအလုံးမ15ပုဒ်15ပုဒ်ပါတယ်ဟိုဟိုပြိုင်ဘက်ခွေတွေက17ပုဒ်ပြီးတော့ကျန်တဲ့ဟို4ပုဒ်ထပ်ပေါင်းပြီးတော့15ပုဒ်ပေါ့နော်ပြိုင်ဘက်ပေါင်းကျုပ်က15ပုဒ်အဲ့ဒါရှိတယ်လောလောဆယ်တော့စုစုစည်းစည်းကျွန်တော်ပြန်ပြီးအစ်စ်ဟို quality ကောင်းကောင်းလေးလုပ်ပြီးသားအဲ့ဒါတွေရှိတယ်အဲ့တော့ B Babu on the B1 ကဒီတစ်ပတ်နှစ်ပတ်အတွင်းကျွန်တော်ပြန်ပြီးတော့ဟိုလောက်တော့မှာ
အဲ့တော့ကျွန်တော်ကျရှင်မီရောက်ဖွင့်ပြပါမယ်။ပြီးရင်အတန်5ပို့ပေးလိုက်မိမိနဲ့ပြပြ။ဟိုဖြတ်ဖြတ်ထားတဲ့ဟာလေးရှင်ရှင်မီရောက်အတင်တဲ့ဟောင်းမှာပေါ့။နာမည်လေးနဲ့လုပ်။အဲ့တော့ရှင်မီရောက်ဖွင့်ပြမယ်။တကယ်တမ်းကျတော့ဟိုအဲ့တချင်းတွေအတိပြန်တည်ရနေမှာကျွန်တော်ဘယ်မှာတစ်ချက်သတိထားမိလဲဆိုတော့ကွန်ပျူတာဗိုင်းရပ်64အဲ့မှာအကုန်လုံးကိုလုံးဝအရင်ဆန်ပြီးကွန်ပျူတ
အာဇာနီရဲ့အဲသူတို့သုံးယောက်ပါအိမ်ကိုပထမဆုံးကျင်ရောက်လာလဲအဲသူတို့သုံးယောက်ရောက်လာသူတို့သုံးယောက်ရောက်လာပြီးတော့အဲ့ရနေမှာအဲဘယ်လူလူတီးတာလဲဗာလေးလောက်တာလဲသူတို့လာဆက်စုလာဆက်စုနေသူတို့စုထားခြင်းလဲအဲမတိတ်ကိုနေကဆက်ကိုနေအဲဘောင်းရယူလာပြီးဖွင့်ပြအဲ့လိုနဲ့စခဲ့တယ်အဲပထမဆုံးရှိုးဆိုတဲ့အတွေ့အကြုံဆိုလို့ရှိရင်အဲ့ချိန်မှာဘယ်ရောက်သွားလဲဆိုတော့နောက်နှစ်နှစ်လောက်
ဟုတ်ကဲ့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 
ဒီလိုမရဘူးဒါပေမဲ့ကိုပြောချင်တာကိုဘယ်လိုပြောမလဲဆိုပြီးတော့ရအောင်နည်းနည်းညံလေးသုံးပြီးစဉ်းစားရတာပေါ့နော်အဲအဲ့လိုတော့ကြီးရတယ်ကျွန်တော်တော့အဲ့စာပေစီဒီကအဲ့လိုပဲဟိုကျွန်တော်ကိုပညာဆန်းတယ်လို့မှတ်ပြီးတော့ပဲမရရအောင်ရေးပြီးတင်တယ်ကျွန်တော်ရပ်ပါရဲမှာစာပေစီဒီမှာသာသာအထိတာအနေဆုံးကကျွန်တော်လို့ပဲကျွန်တော်ထင်တယ်ဘာလို့ဆိုတော့တခုလုံးမှာနှလုံးသုံးလုံးမဲ့ထိတာလို့
now the Kua Bakwales or Uyala da digital K, Akidon, physical product, you yawn a K, take with your CD, you yawn a Kibono, Alumala Quare, I do a jar of bar, fearless or Ethan and Nene Huzo, General Dia Binduma, Dijatala Duma, General Lota like that, the Chang Aung, Okuna Quiza, General Pian, Tota like that. Who Babu on the B1 will let you know, Sazon Pian TV or General Pian Tim, B and B2 Tim. အဲ့ဒါဒီဒီဒူကိုကျွန်တော်မန်တာဒီဒီဇင်ဘာလမကုန်ရင်ကျွန်တော်ပြီးသွားမှာအဲ့တော့ဒီနှစ်လသုံးလအတွင်းမှာကျွန်တော်နှစ်ခွေသုံးခွေလုတ်ပြီးတော့ပေးတက်လက်ထဲထားလိုက်ထည့်လို့ရတယ်အဲ့ခေတ်တုန်းကတော့နှစ်ခွေသုံးခွေဆိုစဉ်းစားမနေနဲ့တော့ကြိုင်းလို့ရမှာဟုတ်ကဲ့အဲ့ဒီတို့ဒီကန်ဘတ်ဖက်တုန်းကလည်းဒီဗီဒီယိုတွေပဲရိုက်တဲ့အခါမှာလေအန်တီဗီရိုက်တဲ့အခါမှာဆိုတော့ဒါဟို
ဖြစ်နေကြလို့ပဲကျွန်တော်အမြင်တယ်။ဒါပေမဲ့တော့တိတ်မရှိဘူး။ဒါပေမဲ့ဖြစ်နေကြလို့ပဲအမြင်တယ်။အခုအခုချိန်မှာတော့ပြန်ဖြစ်သေးတာပဲ။ရှင်ရှင်ပြောရအောင်မှာမမ်ဘာရက်ဒီပေါ်လာတဲ့အမနန်ကြီးကမမ်ဘာရက်ဒီစိတ်တွေကောက်ပြီးတော့ပညာကြီးကွာထားချင်းမမ်ဘာရက်ပါတီတန်ညာပဲအမနန်ကြီးကစားထားပြီးတော့ပြောင်း။အဲ့ဒါအဲ့တုန်းကကျွန်တော်တို့ပုံမှာဖြစ်ခဲ့သလိုပဲအမနန်ကြီးကမမ
clash out on any pimel lieutenant. Eminem member Rabdi Kizau, Sapuamazuino. Member Rabdi, Eminem Bura, David Michi Lubetan or Yusa Palazzo, two are do Balau Miao so solely. ဘာပြောရမလဲဆိုတော့အမနန်ကြီးကမမ်ဘာရပ်တွေစိတ်ကောက်တာဥမာကျွန်တော်တို့လို့ကွန်ပျူတာနဲ့အလက်ထရောနစ်မျူဇစ်လုပ်တဲ့ပရိုဂျူဆာကိုဟိုတကယ်တချင်းတူတရတွေတကယ်တီးရဲ့ဂီတသမားအားတွေကလိုက်ပြီးစိတ်ကောက်တယ်လို့ဖြစ်နေတယ်။ဒီကနေ့အဲ့လိုတီးတဲ့လူတွေလည်းအလက်ထရောနစ်မျူဇစ်တွေဘယ်သူမှစိတ်မကောက်သိရမလား။ဒါကသူလည်းသူဂီတသူဂီတသူပညာဒီနေရာမှာရှိတယ်။ဟိုပညာလည်းဟိုမှာရှိတယ်။အဲ
ပဲပေါ့သူစကလုံးပနှလုံးသူတချင်းနေတော့ပါတယ်ပေါ့သူအမြဲပြောအဲ့လိုဆိုရင်မမ်ဘာရက်တီနေပဲကကျွန်တော်ကြည့်ပြောရင်တော့မမ်ဘာရက်တီကစကလုံးတစ်လုံးပေါ်မှာရရတဲ့ပတ်စံဘယ်လောက်မီလီယံရလဲကြည့်ရင်တော့မမ်ဘာရက်တီကတာတယ်ဘာလို့ဆိုမမ်ဘာရက်တီတစ်ခွေလုံးပေါ်မှာအမှန်တကယ်တချင်းတစ်ပိုင်းစားပဲရှိတယ်ဒါမှမရတဲ့ပတ်စံအားတော့တန်းနဲ့ကြည့်ပြီးရတာတန်းနဲ့ကြည့်ပြီးရတာပဲ ဟုတ်တယ်ပြောင်းမှာပဲဒါကိုယ်ကြိုက်တဲ့ကိုယ်ပဲဒီကအခုငယ်လေးပေါ့ကွာဒါကိုပါဘူးလို့ငယ်လေးပေါ့ကိုယ်တွေးတွေးခဲ့တာလေတော်တော်လေးကွာသွားပြီဒါပေမဲ့အခုကိုအခုကကြိုက်တဲ့သူတွေကလည်းရှိတာပဲမိဆိုတော့ဒါဒီဘက်ပေါ်လာတဲ့လူမျိုးသစ်တွေနဲ့ဒီဘက်ကဖြစ်ပေါ်သူငယ်လေးပေါ့ဟုတ်ပါဘူးလို့ငယ်လေးပေါ့ဒါလေးကြည့်ရကျွန်တော်အခုအသေးပေါ်လာလူရေကတော့အားပေးတယ်ဆက်လုပ်ကြပါ
ကျွန်တော်ပြောချင်တာအဲ့ဒါအရေးမကြီးဘူးဒါပေမဲ့လုံရင်းလုံရင်းနဲ့ကောင်းတဲ့သင်းစွာဖြစ်လာမှာပဲအဲ့တော့တပုတ်ထဲနဲ့ဟိုဟာဖြစ်လို့လဲစိတ်ဓာတ်မကြနဲ့ဘယ်လိုမှမနေနဲ့စက်တာလို့ကိုဝါသနာပိုင်ဝါသနာပါသူလို့စက်တာလို့ပြီးတော့ကိုကြိုက်တဲ့မျိုးစေ့ကိုကြိုက်တယ်လို့တာလို့ကိုကြိုက်တာကိုလို့ကိုကြိုက်တာကိုမလုံရင်ကွာဝါလိမ့်မယ်ရရှိမှာကွာလိမ့်မယ်ကိုကြိုက်တာကိုလို့အ
ကျွန်တော်ဒီရှင်ပြောရင်နုပညာရှင်အသစ်တွေပေါ့နော်ဂီတာလောကရဝင်လာလူတို့ကျွန်တော်3ပေးချင်တာဒီကကျွန်တော်တို့ဒီဆဲလဲလို့မျူစစ်အက်ပ်ဒီမှာဂျီတင်မှာသူတို့အတွက်ရေးရှိချိုးရှိနေအဲ့ဒါတော့ကျွန်တော်တခု3ပေးချင်တယ်ဘာလို့ဆိုတော့ဆဲလဲမျူစစ်ကိုအခုကျွန်တော်ဘာလို့ချင်းလို့ဆဲလဲဆဲလဲဆဲလဲအခုလက်လောဘာလို့ဖြစ်နေလဲဆိုတော့ဟိုကဆဲလဲကဖုန်းကုန်လုံးနဲ့အသုံးလို့ရသွားပြီအားလု
selalu apa tema jono nubinya sini dua jisi dua pukau me nyamabi kita loka dua zikwa tu kulu ni zikwa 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 o lukom le o sponsor di sini ni pasang jura nubinya zikwa mahu alah biyo jisi le tida mahu biyo alah le nubinya sini alung dua jadi bo belum apa macam ni mu sponsor sini ni nubinya sini alung mape ni mu nama jisong tiaw ni aku mape ni na. อ่อจนเราจําได้นุบิญญาရှင်อกုံลงตัวซีกั่วตัวရှိတယ်เซเลมิวเซียมมาဆိုအခုတင်ထားနุบิญญาရှင်အကုံလုံးဆိုရင်လာစဉ်ပတ်စံရှင်းပေးတယ်လာစဉ်ကိုရနေတာပြီးတော့ဟို
တချင်းနေနားထောင်နေနားထောင်တော့ကိုပြည့်တက်ကတချင်းနေနားထောင်နေနားထောင်တော့ရရဲဝင်ဝင်လာတင်လဲတိုးသွားတာအဲ့လိုမျိုးအဲ့တော့နုပြန်အားလုံးတွေ့ရေးရှိအတွက်ကိုဆယ်လက်မျိုးစစ်ကိုအားကြောင့်ကျွန်တော်အခုချိန်မှာချိန်လုံးပြောနေအဲ့တော့အားလုံးကိုကိုကြိုက်တာကိုလို့ဒါပေမဲ့နည်းနည်းလေးကိုရေးရှိဈေးကွက်အတွက်စဉ်းစားပြီးရယ်ဆယ်လက်မျိုးစစ်မှာတင်ဖို့လို့ကျွန်တော်တိုက်တွန်းခြင်း အခုလက်ရှိကျွန်တော်ဘာဘူးအွန်ဒါဘီတူတဲမှာဝေးင်းတဲ့တဘုတ်ပါတယ်ဂျပန်နဲ့ပုတ်ကတော့မပြီးသေးဘူးထပ်ပြင်မလားမထပ်ပြင်မလားမသိသေးဘူးသူယေးနေရာမှာပြီးသေးဘူးအဲ့တဘုတ်တော့ရှိတယ်အဲ့ဒါတော့ပြီးရင်လည်းပါလောက်တယ်ပေါ့ဟိုဒီအဲ့ပုတ်ကတော့မျူစစ်တွေအကုန်ပြီးနေပြီဂျပန်ဆိုလိုက်ရင်သူဆိုလိုက်ပြီးရင်ပြီးသွားပြီပေါ့ဂျပန်ကပေါ့မပါတော့လဲဘာဘူးအွန်ဒါဘီ3ရှိသေးတယ
ပါကြိုက်ကဟိုမှာတွင်ထားတယ်ဟိုမှာကြီးဟိုမှာတွင်ထားတယ်ဟိုမှာဒီဟိုမှာတွင်ပြီးတော့မှဒီလမ်းပို့ပြီးတော့အော်ဒီယိုလမ်းပို့ပြီးတော့ဒီမှာပြန်ထုတ်ခိုင်းတဲ့ခွေအဲပါကြိုက်ပြီးတော့ပြန်ရောက်ပြီးတော့နောက်ဘာလို့ရှိတယ်အဲ့ဘာကြိုက်လို့ဘာလို့တော့အဲ့ခွေကိုအကုန်လုံးစုပြီးတော့အဲ့ထဲကတချင်းတချို့စုပြီးတော့ကျွန်တော်ကအခုဘာပေါ်မှာပြီးဟိုဟာအိုးစကူရက်ဆိုပြီးတော့အဲ့ထဲမ
ဒီကတော့အမြင်နဲ့ဟိုမှာဆိုလည်းအခုမှလုပ်တဲ့အခွေလေးတွေဒီပြန်ဖို့လိုက်တဲ့အချိန်မှာအဲ့ဒီချိန်မှာဟိုကျွန်တော်မျိုးသမီးနဲ့အဲ့တော့မှစပြီးတော့ဟိုတွေ့လာတွေ့ပြီးတော့တွေ့ပြီးတော့အရိယာနေအဲ့ဒါ 2011 EDM ပထမဆုံးစလုပ်ဖြစ်တာ 2012 လောက်မှာ EDM ပထမဆုံးစလုပ်ဖြစ်တာအဲအဲ့တုန်းကပထမဆုံးလုပ်ဖြစ်တဲ့ဟို skinny love တခြင်းကိုအဲ့ရာဂေဂဲဆိုတဲ့
ไอ้ซิดนีย์ไอ้กิจมาเลเดียวไปตู้สุขานะสุขานบีเออเราไอ้จูมาประมาณนั้นตัดเต็มเยอะไอ้จูมาที่เชียงเตียนอะไรน้าวก็คอมพิวเตอร์อะไรก็ลุยไปเนาะสมมติไอ้เรื่องไอ้เรามาประมาณนั้นสั่งเราคุยอะไอ้ยานี่มาคุณน้าบ้านจะรอไอ้ยาเชียงบอกอีเดียมตัวเราไล่เด็กเชียงเจ้าจะเราเปลี่ยนไล่เชียงมาคุยดีบางวันเราบีวันเราบีทูเรามาส่วนแบบที่เชียงตัวอีเดียมมาตัวลุยไปเช็คเช็คกันนะบ่เนาะเออ เนี่ยไอ้มาเชิงสาบีก็ยากกว่าแล้วพอคือการเราทำอะไรเนี่ยเลยการแสดงเนี่ยทำอะไรก็คือตัวมีเดียที่ดีไปเนาะไอ้ตัวมีเดียเราจะแบบดูเรื่องนู้นอย่างนี้ตัวนาบาร์เนี่ยเราจะต้องเห็นว่าตัวมีเดียหรือตัวสินค้าเปลี่ยนเนี่ยมันดูเส้นแบบแบบนี้ตัวมีเดียดีอยู่เพียงเราจะเราดูเปลี่ยนนู่นไปสัตว์เต็มที่ ไอ้เมื่อไหร่เงินว่าเลยตัวที่ฉันน่าท้องนายก้าวไรโยชีแต่เมื่อเจ้าเนาะเงินว่าดูก้าวไปวัดนาปาคลีสุโรที่ฉันพูดมีว่าชาวกาเนี่ยคุ้มเป้าเนี่ยวันนาปาปีนู้นเต็มเบบีน้าไปเจ้าเรามามิวสิกคนนั้นเลยผู้พิจารณาวันนาปาลาบงยาดีเจเต็มเบบีดาร์เราเจ้าเนาะลูกเนี่ยดูบินาลาจีเนี่ยนี่พิจารณาตัวสั้นจีเมตัวสั้นจีเมสุพิจารณาเนี่ยไอ้กูเนี่ยตัวกูเนี่ยเราตัวสาบิโอไอ้มา ดูแต่คนเนี่ยเปลี่ยนไปนะครับอย่างนี้เนี่ยบอกว่าเปลี่ยนไปเลยแล้วเมื่อเราจีรอเลยตู้ตัวก็แค่แค่มัววิ่งหน้าชิ้นทันชิ้นนี้จะสุดแล้วโอเคตู้ยูดมิวจีรอมีอะไรนะที่ก็รู้สึกว่าหน้าบ้านเราดูว่ารู้สึกต้องการรับผู้เข้ามาบ้างโอเคตู้ยูจะช้าตู้เชื่อแรงเดียวมาให้ขี่เลยมาทุกทีตู้คุณรอรอเลยตู้อาตนามิวสิกเลยตู้ลูกตัวลูกเชนเลย ตัวรีมิกซ์บอกตัวลบีตัววิโอบรูโน่มาร์สเกรนนี่รีมิกซ์อะไรจังยูจูมาเต็มไปทั้งเลยไอ้ฮะตัวตัวชีเลยแล้วเจ้าหน้าที่เราดีออนไลน์เต็มไปอย่างเราได้ที่ตัวกางเอาลูกทาร์มาชีเดียวลูกทาร์เราตัวลงนี่กูอาตัวเบลอันยาวนี่แหละสุดแล้วแอนิเมชันโอแอนิเมชันนี่การ์ตูนนี่แอนิเมชันไอ้สวยอะไรตัวสวยเนี่ยกูดีตัวบอกตัวสวยเนี่ยน่ารักจังเราชีวีเฟรมเมาส์เนี่ยเป็นตัวเต็มจังเลยมันดีชีเนี่ยตัวสวยทาร์ เราลงเนี่ยกูเรามาพิจารณาเนี่ยเราพิจารณาลงสูบิชโนพิมาที่ก็มันจะเล่นเต็มตลอดเวลาพิมพ์เรื่องเมสเล่ตุสัตว์ลงเนี่ยสูบิชโนตาปาตัวบอดดูท่าพิเศษจริงนะสนาอีโรชีเลยดับเบิ้ลแม่จันโอตัวบัวจันโออยู่ซาอากาศตรงพิจูพิจารณ์บีโรไอจันโอปีไล่เดอ environment ผมมาตู้บาร์เรียมีอาพิลามเลยสุดเราสังเกตเราจันโอปูพิเศษลงชาเลยจันโอนี่เนี่ย กูพิจารณาอย่างนี้สิครับเพราะทำไมตัวว่าเราเล่นเชนลามเล่นเชนลาชีดีเลยไอ้อะไรจะมูลกูว่าตัวบาลเล่นเชนเลยพี่เราคุยกับบาลเล่นปีนั่นเลยไอ้กูจะมาเชนพี่เราตัวพิจารณาตัวดูเส้นลาบูโรจันโอปูพี่เราอาบีทำไมการเล่นได้เยอะสิครับเพราะอาดีอาร์ดีลูซี่เลยโอเคซะเดียวลูซี่เลยมาแอนิเมชันเล่นมาส่วนดีอาร์ดีลูซี่เลยอะไรอย่างนี้มันต่างกันเนี่ยตัวสวยบุตรเล่นได้ดีกว่าไม่เป็นกันเนี่ยจันโออะไรอย่างนี้เปลี่ยนไปแต่เล่นอย่างนี้สิครับอะไรอย
ာပါတယ်အဲမီစလောလာဝါသနာပါတယ်နောက် DJ ကလည်းသူရန်ကုန်ဈေးကအများသောအားဖြင့်သူ့ကိုခေါ်ပြစ်တာများတယ်အဲ့မှာဆိုရင်လည်းသူအရန်ပျော်တယ်အဓိကလည်းရန်ကုန်ဈေးကသူ့ကိုခေါ်ပြီးတော့ဖွင့်ခိုင်းနေရလဲပါတယ်အဲ့ DJ ကိစ္စကိုသူပို့ပြီးတော့အာရုံရသွားတာပါတယ်နာပြတ်မှာတော့အဲ့လိုဒီဒီအားတဲ့ဖြစ်ရင်လည်းဖြစ်နိုင်တယ်เนาะဒါကိုအဲ့ဒီမေးခြင်းနဲ့ပတ်သက်လို့ပြင်ရခြင်းပြောက်ဖြစ်နေဖြစ်နေတာပဲသူသူသွားနေတဲ့ပုံစံရတယ်เนาะဟုတ်ကဲ့ဟုတ်ကဲ့ဒါမဲ့ဒါကဖြစ်နိုင်ကြပဲတကယ်သူဘာစိတ်ဝင်စားပြီးတော့ဘာလုပ်ဖြစ်မလဲဆိုတာရှိသေးတယ်ဟုတ်ကဲ့ဟုတ်ကဲ့ဖြစ်လာတာဒါဒီဘက်ကကလေးတွေဒါတော့တော့ကြာပြီဟိုဖြစ်ကြလေအဲ့လိုနည်းနည်းပြောင်းနေတယ်သူတက်မှုတွေကတော့တော့ကြောက်ကြောက်เนาะတော့ကြောက်ကြောက်ဟိုလိုဖြစ်ဟုတ်တယ်ဘာမှမတူတော့ဟုတ်တယ်ဟုတ်တယ်ဒီအဲ့အဲ့ပုံမှာပေါ့နော်ဒါကလေးတွေကိုဒါမိဘအနေနဲ့ပေါ့ဒါကိုကအခုမိဘအိမ်ကရောက်လိုက်ဆိုတော့ဟိုဒီဘက်ကလေးတွေကိုလည်းတော်ကြတယ်သူရဲ့ဟိုအိမ်နိုင်ငံအားတွေလည်းရှိကြတယ်ဆိုတော့ဘယ်လိုမျိုးဟိုကိုကဟို control လုပ်ပြရလဲပေါ့နော်မိဘဆိုတော့ဒါခုခုပေါ့နော်သူပြောပြရတာတော့ဘာလို့ညာလို့ပေါ့ဒီလိုဆိုတော့သူလည်းပြည်ရပြောပြတရားရှိတာရောအကုန်ပြောပြထားတယ်အဓိကဘ
ပါတချာမိပါရင်လည်းပါကွာလဲဆိုရင်တော့တမိနဲ့သူ့အမိနဲ့ကြားထဲမှာဟိုအကုန်လုံးသူ့မိကိုတော့အကုန်ပြောပြတယ်ဟိုဘာပဲဖြစ်ဟိုကိစ္စတိတိလည်းပြောပြတယ်ဘာဖြစ်လို့ဆိုတော့သူ့မိကငငယ်လေးတည်းပဲကိစ္စလာပြောပြောဟဲ့အဲ့ဒါရေမပြောအောင်ကလေးတွေဒီကိစ္စမပြောဟိုကိစ္စမပြောအဲ့လိုမျိုးဟန့်ထားတယ်မရှိတော့သူစိတ်ထဲမှာအမေကိုအကုန်ပြောပြလို့ရတယ်ဘာပြဿနာမရှိဘူးလို့သူ့မိနဲ့တော့ အကုန်လုံးပြောပြပြောပြတော့ကျွန်တော်အနေနဲ့ပြန်ပြီးတော့သူ့ကိုရှင်းပြတာထိန်းချောင်းရတာစိတ်ပူရတာလည်းအများကြီးတတ်ပါတယ်အဲ့တော့သူတခုကိစ္စတခုသူပြောနေလို့ရှင်တခါလေးလဲသူ့မိကချက်ချင်းဘာမှမပြောလိုက်ဘူးသူပြောတော့နားထောင်လိုက်နားထောင်လိုက်ပြီးနောက်နေ့အကြုံတော့မှအေးစေးကြတော့မှဟိုဒီလိုကိစ္စအကြုံရင်တော့ဒီလိုလုပ်ဒီအရာတွေကမလုပ်ရဘူးဒီချိန်မှာဒီလိုမလုပ်ရဘူးဥမာရေချိုးတာဆိုရင်လည်းသူကတော့တည်မလ
အခုနေဒီလိုတိုးတက်တဲ့ခေအွန်လိုင်းနေတောင်းတောင်းဆက်သွယ်လောက်ရတာညံလွယ်ကူတဲ့ခေမှာစိတ်ကူလာဆိုတော့ကျွန်တော်အနေနဲ့စိတ်မပူဘူးဟိုကျိုးလူကျိုးမိပါတယ်ဆိုရင်တော့စိတ်ကူလာရှိမှာပေါ့အခုဒါဟိုမှာဟိုကျွန်တော်ငငယ်တော့ဆိုရင်ဟိုတောင်းနေတောင်းတငယ်ချင်းတောင်းနေတောင်းဟိုငငယ်တော့ဟိုတောင်းတောင်းဖုန်းဆက်ဖို့ဆိုတာတော့ခက်ခက်ခက်အဲ့တော့ဟန်ဖုန်းဆိုတော့မပေါ်သေးဘူးဟန်
ကျွန်တော်လည်းအိုက်ဖုန်းနဲ့ရည်သားနဲ့ဖုန်းပြောတဲ့ဟာဆိုပြီးတော့အဲ့ဒီကနေပြစ်လိုက်သေးတယ်ဒါကျွန်တော်တို့တင်းနေပေါ့ဒီတော့တန်းဆက်ပတ်ဝန်းကျင်အိုက်ခဲ့တယ်တော့ကဘုံကနေ့နေ့ဆက်ကြွားအဲ့လိုတွေပြစ်လိုက်သေးတယ်အဲ့တော့လည်းအာဖုန်းနဲ့ပေါ်လာလို့ကလေးတွေရည်သားရတယ်မဆိုင်ဖုန်းရှိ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 ရည်သားထားကြပါပဲမဆိုင်အဓိကကသူတို့ဘာလုပ်နေလဲဆိုတော့ကိုကိုတီးဖို့နဲ့
မပူဘူးကျွန်တော်သမီးကိုတော့စိတ်မပူဘူးဟုတ်ကဲ့ဟိုဟိုဘာလို့လို့ဟိုတကယ်ချင်းနေကုန်လို့ဆိုတော့ဟိုဟိုကိုရင်ချမ်းဆိုလည်းခုကလေးလေးနဲ့သူသားစုဆိုလည်းနော်ဒါဖန်နီလေးနဲ့ဟိုကိုနက်ကဆိုတဲ့အတိုင်းဒီလေးနဲ့ကိုလုံးငယ်သေးတယ်အဓိကတော့ဒီတကယ်ချင်းနေပြန်တွေ့ပြန်တွေ့ပြန်တွေ့ကြတဲ့အခါမှာပေါ့နော်ဘာတွေပြောပြကြတယ်ပေါ့အဓိကတော့ဟိုဟိုဘာတော့ဘာကြောင့်လဲရင်တော့တော့ဒါသူသူလေးနော်အဲသူအင်းဒီသူကြတော့ပြောကြပါကြပါဒီဒီဒီလိုကြတော့ဒီဝေရောက်တဲ့လူတွေဘိုင်းမှာတော့ဒီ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 နဲ့ဒါဖခင်နေဖြစ်ကုန်ကြပြီဆိုတော့လေပြန်တွေ့ရတဲ့ကအမှတ်တရပြီးပြောပြကြတယ်တွေ့အခုဘာကွာသွားလဲဆိုတော့အရင်တော့လို့အုတ်လိုက်ကြီးတွေးပြတာမရှိတော့ဘူးဥကိုလူနဲ့တချို့ရက်ဒီမှာအနက်ကနဲ့တွေးပြတယ်တခါလေးကြီးကြီးပိုင်းပါမယ်သိရမလားဟိုတခါလေးကျွန်တော်ဂျိမီနဲ့တွေ့တယ်ကျွန်တော်ဂျိမီနှစ်ယောက်တည်းလည်းဖြစ်နေရရှိတယ်အရင်တော့အလို့မဟုတ်အရင်တော့ဗော်ရာကြီးတွေ့ပြီဆိုလို့ရှိရင်တော့တွေ့ပြီကျွန်တော်ဒီမှာဖြစ်တဲ့ဒကုံစန္ဒာမေးကိုဟိုဘတ်ဂိမ်းဆိုင်မှာဖြစ်ဖြစ်တခါလေးအယောက်20လောက်ကအဲ့လိုဆိုတာအဲ့လိုအုတ်လိုက်ကြီးတွေးရတာတော့လုံးဝမရှိတော့ဘူးအဲ့ဒါတော့ဒီလူကောင်အသက်တွေလည်းကြီးကိုလို့သူ့လုံနဲ့သူဖြစ်ကုန်ကြတော့ဟိုအရင်တော့လို့အာရမဟုတ်တော့အတွက်အဲ့လိုတော့မရှိတော့အဲ့ဒါတော့ကွာသွားတယ်ကျွန်တော်ကတော့ဘာမှသိမထူပါဘူးဟုတ်ကဲ့အပြီးကြလေးကိုမပြောင်းလဲတာတကွာသိတော့ရုပ်ရုပ်တွေသိမပြောင်းကြအောင်လားလို့လူလုံးမဲ့ကြလားအရင်တော့လို့ပဲကိုပါဘူးလို့ဆိုရင်အဲ့လိုပဲเนาะငင်ချမ်းလို့အဲ့လိုအဲ့လိုအရင်တော့ဆိုပြောင်းနေနည်းနည်းပါးပါးလောက်ပဲအဲ့လိုကွာဟိုဒီကြားကလာမှဘယ်လိုနေထိုင်ပြကြလဲကွာအဲ့လိုအရင်တော့လို့ပဲဟိုလူကြတော့ဟိုကျွန်တော်အမြင်ပြောရင်တော့ကျမရေဟိုလေ့ကျင့်ခန်းလေးပါလေကျွန်တော်ပေါ်တာတွေထဲမှာလေ့ကျင့်ခန်းလုပ်တဲ့လူကျမရေလိုက်စားတဲ့လူပေါ့အဲ့လူတွေကနုတယ်လို့ပြောခံတာကျွန်တော်အမြင်နဲ့များတယ်လို့ကျွန်တော်ထင်တယ်။ဒါနဲ့အဲ့လူပြောခံတဲ့လူပေါ်တာချင်းချင်းနဲ့အဲ့လူပြောခံတဲ့လူကျွန်တော်ကြည့်လိုက်ရင်အချင်းချင်းကြောက်သိရလေဒီကောင်ဘလောက်ပြင်းလဲဒီကောင်လေ့ကျင့်ခန်းလုပ်လားမလုပ်လားဒီကောင်ဘလောက်ပြင်းလဲအစားရှောင်နိုင်လားမရှောင်နိုင်လားသိရလေအဲ့တော့အစားရှောင်နိုင်တဲ့လူစားရှောင်နေဆိုတာဟိုလူကမဟိုလည်းမစားဒီလည်းမစားမဟုတ်ဘူးဟိုတည်ရမဆွတ်ဆက်မစားပဲနဲ့တင်းတော့တင်းတော့လေးထိန်းနိုင်တဲ့လူတဲ့အဲဒီလေ့ကျင့်ခန်းလို့ကျမကြီးလိုက်စားတဲ့လူအဲ့လူတွေကနုတယ်လို့ပြောခံတာဒီကဒီကတော့အဲ့ဒါပါပဲဒီကဲကဲကဲမဟုတ်ပါဘူးနောက်ဆုံးတော့ဒါဟိုဟိုပါဘူးမဲ့ပဒိုင်အဲ့လိုကျွန်တော်တို့တစ်ခေါက်ဟိုဟိုမှာတော့မှပြဆိုးမှာတော့အမားနဲ့တွေ့ပြီးတော့နေကြတယ်ပေါ့နော်ပဒနာဆိုတဲ့အခုမှသူဂျင်းလေးနဲ့သူ့အောင်နော်သူပြူပြီးတော့နောက်ကျောက်သူချက်တန်းနေတယ်သူဗီဒီယိုလေးတွေကိုလည်းပိတ်သက်ပြီးအားပေးကြတယ်အမနဲ့တော့ဟိုကြောက်ဟိုဟိုတော့ဒီလိုကလာမှာဘာတွေပြောနေတရားလူပညာနဲ့ပတ်သက်လို့ဆိုရင်ဘာတွေသင်ညာပေးတာတွေဘာတွေကြည့်လဲဒါလေးလည်းကြည့်ရဒီကိုဗစ်ကာလမှာတော့ဘာမှသိပြီးတော့မပြောပြမပြောပြဆိုတော့အဲ့ကိုဗစ်မတိုင်ခင်တော့ကမဘူးချင်းเนี่ยဘယ်လိုလဲဆိုတော့
ဟိုသူ့အတူဝင်ငွေရှိရဲဟုတ်တယ်သူ့ကြော်ညာနေခုတ်နေတယ်အဆင်ပြေနေတယ်ဒါမဲ့သူ့မှာပုံမှန်ဝင်ငွေဆိုတာမရှိဘူးအမြဲတမ်းဝင်နေတာတော့ဟုတ်တယ်ကြော်ညာအမြဲရရလို့ဝင်နေတာအဲ့ဒါပုံမှန်ဝင်ငွေမဟုတ်ဘူးကျွန်တော်အမြင်ပြောတာဟာမနေဘူးအဲ့ပတ်စံနေဟုတ်တယ်မနေဘူးဒါပေမဲ့လည်းပုံမှန်ဝင်ငွေမဟုတ်ဘူးအဲ့မတိုင်ခင်တော့ကတော့သူကဟိုကလုံးမယ်ဆိုလဲကျွန်တော်အမြဲတမ်းဝင်ပြီးတော့ဝင်ဆက်စုရဲအာဟိုဟိုဗာလဲ healthy food delivery ဘာညာအဲ့တော့ကလည်းကျွန်တော်ဝင်ပြီးတော့ရှာရှိလိုက်သေးတယ်ဘာဟိုအဲ့ဘယ်လိုပြောရမလဲဆိုတော့ तू အဲ့ covid မတိုင်ခင်တော့ तू ဘာလှုပ်ချင်လှုပ်ချင်ဟိုကျွန်တော်အနေနဲ့ကဝင်ပြီးတော့ပါပြစ်တယ်အာဘာမြောက်ပေးတယ်ချင်းပြောရင်ကောင်းတဲ့လှုပ်ဆိုရင်လည်းမြောက်ပေးတယ်အဲ့လိုမျိုးတိကြောင်အခုဒီ covidကလာမှာတော့လုံးဝမရှိတော့ဘူးစိတ်သူ့ကိုဘာမှလည်းသူ့ဝင်ငွေနဲ့ပတ်သက်ပြီးစိတ်လည်းမပူတော့ဘာလို့ဆိုတော့ခုသူ့ရဲ့ဒီ T fitness app အဲ့ဒါမနစ်ကလေးတော့ launch လုပ်ထားလားဒါမဲ့ဒီ covid ကလာရောက်ပြီးတော့မှသူတို့လုပ်တဲ့ promotion နေနဲ့အဲ့တနှစ်လောက်ကြာမှာရှင်ပြန် launch လုပ်ပြီးတနှစ်လောက်ကြာမှာအခုချိန်မှာတော့ဒီ T fitness app ကအများကြီးဝိုင်းသုံးနေတယ်အဲ T fitness app အခုနေ app ရဲ့ဒီ page ကိုသွားကြည့်လိုက်ရင်လည်းအဲ့မှာအဲချို့လူတွေအဲ့မှာလေ့ကျင့်ခန်းလုပ်တဲ့လူတွေသူတို့ရဲ့နံပါတ်တွေနဲ့အဲ့မှာဟောတခါလေဓာတ်ပုံတွေရိုက်ပြီးတင်ထားအများကြီးတွေ့လိမ့်မယ်အဲ့မှာသူတို့တကယ်လုပ်ပြီးတော့တကယ်ကြာနေတဲ့လူတွေအများကြီးပေါ့နော်အဲ့လိုမျိုးနဲ့သူတို့ကသူတို့အောင်မြင်နေတော့အခုဒီချိန်မှာတော့သူကသူကိုသူတို့လည်းတိတ်ပြီးတော့ဟိုကလုံးမယ်ဒီကလုံးမယ်ဖြစ်တော့ဒါအောင်မြင်တော့ဒီရဲ့ဒီကိစ္စကိုဒီဇိုင်းမမလုပ်နေတော့အရင်တော့လို့အလုပ်ကိစ္စတွေတိတ်မပြောဖြစ်တော့အရင်တော့ကတော့ဟိုဟိုကလုံးမယ်ဟာကောင်းတယ်အာဟောဒါတော့မလုံးနဲ့မကောင်းဘူးဟာဒါတော့ပြဲလို့ရတာခက်မယ်ထင်တယ်ဒီကတော့မလွယ်လောက်ဘူးပေါ့အကောင်းနဲ့လို့ကြလဲမြောက်ပေးပေါ့ဒါမဲ့လည်းအဲ့လိုအများကြီးသူစူးစမ်းသူလင်မယားဟိုဟာဆန်းလို့တရားဆန်းလို့ရရနေမှာဒီဒီ fitness app ပါတော့ဆုံးအောင်မြင်သွားအချိန်မှာတော့ဟိုဒီ covid ကာလတွေမှာလုံးဝသူနဲ့ဘာမှသိပြီပြောပြတော့ဟိုဘာပဲပြောပြလဲဆိုတော့ဟိုပြီးခဲ့တဲ့သူ့ငွေနေတော့သူ့အိမ်မှာမုတ်လေးလာစားပါလားတို့ဘာလို့အလောက်လေးပဲအလောက်လေးတွေပဲပြောပြတော့တယ်သူတို့ဘာလို့မှနေရာကြာတယ်ဟုတ်တယ်သူကအဲ့လိုအခုလိုငငယ်တော့ကရီဗျူးရှိတယ်သူကဘူးလို့သင်္ချင်းစားလို့ဒီချိန်မှာအားပေးလာအဲကောင်းနေမဟုတ်ဘူးနော်အဲ့လိုအဲ့ဘာလို့မှ relation ရဲ့ PDF ရေးအားပေးတယ်ဆိုတော့အဲ့တော့ကလည်းသူကသူကွန်ပျူတာအဲ့တော့ကကွန်ပျူတာကသူဝယ်တာသူအဲ့modeling လုပ်ပြီးတော့ဓာတ်ပုံရိုက်ပြီးတော့အဲ့တော့သူကဓာတ်ပုံပဲရရသေးတာအဲ့ကျိုး poster တွေရိုက်ပြီးတော့ရတဲ့ပတ်စံလေးနဲ့သူဝယ်လိုက်တာဝယ်တာဝယ်တာအဲ့ computer ကိုသူသုံးတာမရှိဘူးကျွန်တော်ပဲသုံးတာကျွန်တော်ပဲသုံးတာအဲ့ computer နဲ့ပဲတောက်လျှောက်လှုပ်လာပြီးတော့ဒီ set တန်းပြီးတော့မှနောက်ထပ် set တန်းပြီးနောက် 99 လောက်ရောက်တော့မှအဲ့တော့မှနောက်ထပ် computer နောက်တစ်လုံးကကျွန်တော်ဝယ်ပြစ်တာအဲ့ computer ပဲတောက်လျှောက်သုံးလာတယ်သူကျွန်တော်ကိုပေးသုံးထားတယ်အဲ့ပြင်သူတချင်းလောက်တာပဲကြီးကြောက်လဲသူကဘာလို့မသုံးပြတာလဲအဲ့တောက်လျှောက်ကွန်ပျူတာဝယ်ပြီးရနေ99ဟို99နှစ်ကုန်ကနေအောက်တိုဘာလောက်မှာသူကနိုင်ငံသားထွက်သွားတာသူအရင်ထွက်သွားတာဆိုတော့အဲ့အချိန်လောက်ကြာတဲ့မှာလဲသူအတောက်လျှောက်လုပ်တယ်ရှုံနေကျွန်တော်တချင်းနေကိုဟိုတခါလေဟိုကျွန်တော်အိမ်မှာဖွင့်လို့သူကြားလိုက်တာလောက်ပဲရှိမယ်သူမှာဟိုသူအာရရလာပြီးတော့ထိုင်နှားထောင်မှုအချိန်ဆိုတော့မရှိလားပြီးတော့ကျွန်တော်တချင်းနေကောင်းလားမကောင်းလားဆိုတော့နောက်ဆုံးနိုင်ငံသားရောက်သွားပြီးအခွေထွက်တော့မှသူကြောက်ဘူးတာဟုတ်တယ်အဲ့လိုဘောလို့တော့ကြောက်အောင်မြင်တဲ့အခါမှာသူဒီကလူမျိုးကြားတယ်ပေါ့ကားလေးတွေပေါ့လေကိုယ်မောင်ရဲ့အမှုပြညာအဲ့မှာဘယ်တော့မှနောက်ပြီးတော့သူနိုင်ငံသားရောက်သွားပြီးတော့ကျွန်တော်အဲ့နိုင်ငံသားရောက်သွားရင်နောက်တစ်နှစ်လောက်နေမှအခွေကထွက်ပြစ်တယ်အခွေတွေပါထွက်ပြစ်တယ်အခွေထွက်ပြီးတော့ဒီမှာအဆင်ပြေနေရပါတယ်ကလည်းသူအမေကဖုန်းနဲ့ပြောလိုက်လို့သူသိတာပဲရှိရတချင်းနေပါလေနားမထောင်ပြီတကယ်တမ်းပထမဆုံးသူစနားထောင်မပြီးဘူးလားပြန်ပဲအခွေထွက်ပြီးတော့မှသူကျွန်တော်တချင်းတွေပထမဆုံးစနားထောင်မှာပြီယူရောကသူနားမထောင်ပြီးဘူးလားဟုတ်ကဲ့ဆိုတော့ဒီတာဒီဘာမှမရောက်ဘူးတဲ့သူကလည်းသူ့ဘိုင်းနဲ့သူ modeling တော့တကယ်ဟိုအဖြစ်တယ်ပေါ့သူကလည်းမလည်းသူအောင်မြင်တဲ့သူအားပေးကြတယ်ဟာခုချင်းလေးဆိုတဲ့အတိုင်းပြင်တယ်ပေါ့သူကလည်းကိုယ်မှုမြင်တာပေါ့ဒီဘာမှမရောက်မှသူညီတဲ့အချက်တွေပါတယ်ဖြစ်မယ်ပညာနဲ့ပတ်သက်နုပညာပတ်သက်ပြီးတော့တူတဲ့ချက်ကတော့နည်းနည်းလေးလိုင်းကွဲနေရောဘလို့မှမရှိဘူးဒါပေမဲ့ကျွန်တော်ညောက်တူတာကတော့ဟိုဒီတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးသဘောမျိုးပေါ့နော်အဲ့လိုမျိုးကိစ္စတွေမှာကျွန်တော်ဝန္ဒနာပါလာတော့တူကြတယ်အဲမှာအမိုင်းမပြေဖို့ပလတ်စတစ်တွေကိုလွယ်တူတွေးနေရနေရာမှာလွယ်တူမဆွန့်ပြေဖို့နောက်
ตัวเราเป็นไซด์เราวาดนาปาเลยจันว่าไอ้เป็นโอ้โหนั่นจะตัดเราที่เราวาดนาปาแต่ไม่จันเนี่ยบางวันยิ่งทิ้งทิ้งกิจการเราตู้ตู้ลูกเลยจันไอ้ไอ้นักกูไอ้มาเราจันเราตัดตู้จ้าจันเราติดมันตู้จ้า ไม่เบียวจันเราถ้าเข้ามาโมเดลลูกกูไม่เบียวกูแต่แม่พี่แกเนี่ยตีพี่แกจะเห็นโจเราตรงว่าเราตัวเด็กผมยัดเนี่ยมาเว้นเบียวป้าพี่ลูกคนเราสีดำปนเนาะแต่ไอ้ตรงว่าไอ้ตัวซาลูกพี่เราเนาะวันนี้จันเราตัดชิ้นนี้ลงเนี่ยจานมาลงว่าป้ามาเลยไม่ได้ตรงจันเราเลยกูใจเด็กกูรู้ตัวเล็กตัวใจเด็กตัวเล็ก โอเคก็ตัวจ้าพัฒนาตัวเองจ้าตัวโมเดลลิ่งที่ว่าเราทำอยู่แบบก่อนนะจะเป็นในตัวเจ้าเจ้าเนาะโอเคก็ตัวที่จ้าเลยตัวอาบีจ้าโอเคแต่ก็มาเยอะเอาเงินกูบอกมันอ่ะว่าเรามีกูกินเนี่ยดีๆขึ้นเองดีเลยสุดท้ายเปิดรูปไปจันทร์เราใส่แต่มากูจิมาเราเขาบอกว่าปลาลูกตัวที่ฟิตเนสแอปอ่ะอารมณ์ตัวเล็กจุ๊ดสีเลย อารมณ์ได้เจอสิ่งเลยสุดท้ายเจอสิ่งที่แอปกูต้องจำไหมไอ้ตัวตู้ตัวเล็กปุ่มมาวงเวียนกูพิจารณาไหมไอ้เจ้ามันจะจงใจใหญ่ได้เลยตู้กูจริงดีใจเนี่ยรู้ไหมไอ้แม่ที่ปุ่มมาวงเวียนพิจารณาตัวกูกังปอว่าจะโน่นนี่เนี่ยโอ้จะโน่นอยู่ใจเชื่อมโยงไหมลูกโอ้มีอะไรรู้ตั้งยังจริงสุดเชื่อมโยงอามีนี่เนี่ยกูจะชนะเนี่ยตัวจะโน่นยันตัวจ้าแล้วก็โอ้เนี่ยตรงลูกความเลย กูเป็นสันลำชีนออกมาตัวกูเรียกตานี่ตัวกูที่เป็นสันลำชีหรอกนี่ก็แล้วแต่ว่ามันมาเรื่องจริงไงการจราจรเนาะแต่แกท่านนี้ไม่รู้มาตัวเลยอะไรก็นั่นไม่อยากอินดักด้วยการเที่ยวเนี่ยว่าตัวเลยอย่างแต่ยังเลยที่ก็มันมาตัวนะว่ามาที่กูมันมาตัวได้จากแกที่ว่าเชื่อแล้วนะที่ตัวได้รู้แค่ไหนได้แบบว่าเรื่องที่เรามาเรื่องได้ยินได้บ้างเช่นไรก็ที่กูว่าตัวกูมีอะไรจะแต่งหน้าแต่มันมาตัวเลย มาหนึ่งมาฉันว่ามาหนึ่งมาจอดเลยฉันว่าเมียมีตาจูสุราฉันว่าผู้ปู่ย่ามีเนี่ยดาแฟมิลี่เนี่ยแม่บ้านเดียวแฟมิลี่แม่บ้านเดียวสุราเมาหนึ่งมาสุราแฟมิลี่แม่บ้านเดียวมาทับย่าโอ้เนี่ยผู้ปู่ย่าดีเจพี่ตัวเราบอกมาเอาตามีลูกพี่เนี่ยตามลูกมีเนี่ยตามลูกอะไรบอกดีเจเนี่ยผู้สามารถทำให้ฉันว่ามีเนี่ยจริงเนาะแฟมิลี่แม่บ้านลูกมีเนี่ย ตัวแฟมิลี่เมมเบอร์เดียวจันโอ้ยแฟมิลี่เมมเบอร์เดียวอารมณ์ยังไงไอ้ตัวจันโอ้ว่าเนี่ยแฟมิลี่เมมเบอร์รู้ยังไงรู้อยู่ไอ้กองโน้จันโอ้ว่าแฟมิลี่รู้สักสันเชื่อเชื่อไปไอ้อารมณ์เดี๋ยวมาจันโอ้ตบหัวท้าเลยไอ้เราเมาโน้ว่าส่วนใหญ่จันโอ้ยีเดชิบีเดจันโอ้ยีอาคูอเมริกาสุดแต่มาโอ้ไอ้ชาวบ้านมาตัวเราเลยจันโอ้ฮัลโหลแบบยังไงฮัลโหลกับดาบเพียงเนี่ยเปล่าสักเพียงโน้เนาะไอ้ยานี่กูรู้ไอ้ชาวย
်ပို့ပြီးတော့လေးထားတာနောက်ဟိုအဲ့တော့ family နဲ့မောင်နှမနဲ့လူကွာလဲဆိုရင်ဥမာကျွန်တော်အနေနဲ့အရှင်းဆုံးပြောရမယ်ဆိုရင်ငငယ်လေးတည်းကကျွန်တော်ကြောင်းပါဆိုရင်ကျွန်တော်ခုနှစ်တန်းလောက်ရောက်တော့ကျွန်တော်မှအဲ့တော့ဟို၈တန်း9ဟုတ်ပါဘူး9တန်း10တန်းပေါ့အဲ့တော့ခုနှစ်တန်းမဟုတ်ပါဘူးကျွန်တော်9တန်း6တန်းလောက်ရောက်တဲ့အချိန်ထဲကစပြီးတော့ကျွန်တော်ငယ်ချင်းတွေအမအနဲ့တကြောင်းနဲ့ဟိုအဲ့တော့အမနဲ့အတူတူလာတာဆိုတော့သိတယ်ပြီးတော့ဟာမင်းမဘာဖြစ်တယ်ညာဖြစ်တယ်ကျွန်တော်လိုက်ပြီးရောက်ဖအဲ့လိုအစားခေါ်ကြကျွန်တော်အဲ့ဒီလေပြောတော့ပြီးအောင်မင်းအကြီးချင်းရှင်လုတ်လေငါသဘောတူတယ်လုတ်လေပြောရဟိုကျွန်တော်အနေနဲ့အဲ့လိုတူတာတွေအမားမလို့ဟိုကပြစ်တယ်ဒီကပြစ်တယ်ကျွန်တော်လုံးဝမရှိဘူးဘာလို့လဲဆိုတော့ဟိုမောင်နှမဆိုပြီးတော့မောင်နှမဆိုတာနဲ့ကျွန်တော်ကသူ့ကို control လုပ်ဆရာဘာမှမလို့ကျွန်တော်အမြင်သူလဲကျွန်တော်ကိုဘာမှ control လုပ်ဆရာမလို့ကျွန်တော်မောင်နှမနှစ်ယောက်ရဲ့သဘောကအဲ့လိုအဲ့တော့ဒါက family memberအဲ့တော့ family member လို့ဆက်ဆက်မယ်အပြင်ကလူကတငယ်ချင်းကတငယ်ချင်းလို့ဆက်ဆက်မယ်အခုမှတီးတဲ့လူကအခုမှတီးတဲ့လူလို့ဆက်ဆက်မယ်ဒါကသူစီးလေးနဲ့သူပေါ့အဲ့တဘောကိုကျွန်တော်ပြောတာ family member အဲ့တော့ငငယ်ရအမနဲ့အခုနောက်ဆုံးသူ့ယောက်ျားနဲ့ဆိုရင်လည်းကျွန်တော်အဲ့လိုပဲကျွန်တော်တငယ်ချင်းအေးသူအုပ်စုကျွန်တော်တငယ်ချင်းအိမ်မှာကျွန်တော်သွားလဲပြီးတော့အဲ့လိုပဲအုပ်စုလိုက်ထိုင်ပြီးတော့အဲ့တုန်းကအမဘီယာရီပဲတောက်ပါညာအဲ့လိုပြောနေကျွန်တော်မှလည်းရောက်လာပြီးကျွန်တော်မျိုးသမီးလည်းရှိတယ်ရှိတော့ရောက်လာတယ်ရောက်လာပြီးအဲ့ဒီတငယ်ချင်းအင်ရှင်လင်မယားနဲ့လည်းအားလုံးကတည်
ကျွန်တော်ကဒါကြီးမယ်ကအမဖြစ်ဖြစ်ညီမဖြစ်ဖြစ်ဟိုအတော်ဖြစ်ဖြစ်သူမဖြစ်ဖြစ်လူတယောက်ကိုယ့်ရဲ့ family member တယောက်ကိုယ့်ရဲ့ family member တယောက်ကိုလည်းကိုကြိုက်တဲ့လူနဲ့ကိုသွားမယ်ကိုစိတ်ချမ်းသာသူကိုနေတယ် ဘယ်လိုမှမနေကျွန်တော်ဒါကြီးမယ်ကအမဖြစ်ဖြစ်ညီမဖြစ်ဖြစ်ဟိုအတော်ဖြစ်ဖြစ်သူမဖြစ်ဖြစ်လူတယောက်ကိုယ့်ရဲ့ family ဒီကျွန်တော်သို့တော့ပြအခုဒီယောက်ျားနဲ့တွေ့ရလက်ညှိုးထိုးပြီးကျွန်တော်လက်ညှိုးထိုးပြီးလာလို့ဒါပေမဲ့အဲ့အချိန်မှာအဲ့တုန်းကဒါပြီးခဲ့တဲ့ဟိုဒင်းနှစ်လောက်ကလေးနှစ်လောက်ကဆိုတော့ဟိုလေးငါးနှစ်လောက်ကပေါ့နော်ဒီငါးနှစ်လောက်ကဆိုတော့အဲ့အချိန်မှာကျွန်တော်အသက်ကလည်းဟိုဘယ်လိုခေါ်မလဲသူလည်းသူလည်းအဲ့အချိန်မှာအသက်40နာကနေပြီကျွန်တော်ပြောချင်တာကျွန်တော်လည်းဟိုသူဘယ်လိုခေါ်မလဲ
in on a quabby dog. Ejima to rob Bobby Nale. Ningerunga general Nale area, Ejima, the two Louis, Ejing Yaman Nale, General Hong, Ningerunga, General Alu Nale. Ejima Roger Bobby Nale, Palazzo, two to Polu, Epoa, two neck I polu, Kunek I pomelo, Kojilo Yavula, Malu, through the Limia Saint Diego Lula, through Limia Anne Yamatinibu Velula, general Yusa Alu. Ajamulu, down the general Veroma Women's of Pabu. Piodena Shida, three Bidena Shida, Udena Shida, a Tadena Shida, a rather to Lego Pure, to Lego Tare, Kuletu Tare, a lot of shime, Taba, a family member Mulu, a rather Lubia. ကျွန်တော်ပေးတတ်တယ်ကိုကျွန်တော်အဓိကပြောချင်တာတော့အရင်တည်းကကျွန်တော်တရှင်ကြိုက်တယ်အပိကဲကြတယ်အခုချိန်ထိလည်းတချို့တွေဆိုရင်ဟိုဆိုရှယ်မီဒီယာပေါ်မှာကျွန်တော်ပို့စီအောက်မှာကျွန်တော်ရဲ့စာသားတွေသူတို့ကြိုက်တာချိန်လုံးလာရင်းနေကြတယ်သူတို့အဲ့ရာတွေသူတို့လိုချင်အကျိုးစုပြောတယ်ငယ်တော့ကစာဟိုကြရတဲ့ចောင်းစာတွေကမရတာအဲ့ဒီချင်းတွေတော့လိုရလို့ပြောရလို့ရှိတယ်အဲ့အဲ့လူတွေအားလုံးကျေး
အဲ့ဒီဟာတွေကိုခုမှဝယ်ယူအပ်ပြီးနေကြတဲ့လူတွေအားလုံးလည်းကျေးဇူးတင်တယ်ဘာလို့လဲဆိုတော့ကျွန်တော်သသောဖြေတော့ကျွန်တော်တစ်ချက်ပြောခဲ့တယ်ဟိုနုပညာလောက်တာကိုကျွန်တော်အရင်တော့လိုပဲဘယ်လိုဟောမလဲအရင်တော့မူလေးနဲ့ကျွန်တော်အများအားကျွန်တော်အင်တာဗျူးဖြေတာပြောတယ်ကျွန်တော်19နှစ်တောင်ကတချင်းစာရေးခဲ့တဲ့လို့တချင်းစာတီးခဲ့တဲ့အချိန်အဲရှင်ပြအဲ့မှာဆိုင်နဲ့အဲဆိုင်တိုင်းအင်ကိုလာလာနေတဲ့အချိန်တွေပေါ့အဲ့ဒီချိန်ကြီးတုန်းကမူနေကျွန်တော်အခုချိန်မူနေကကျွန်တော်အခုချိန်မှာအကုန်လုံးတူတူပဲဘာဖြစ်လို့လဲဆိုတော့အဲ့တုန်းကဟိုအမေတင်ကျွေးထားတယ်အမေကျွေးတာစားပြီးတော့အိမ်မှာနေပြီးတော့ခေါင်းအေးအေးနဲ့တချင်းရေးခဲ့ဟိုစားဝတ်နေပြီးပူစရာမလိုခဲ့ပူစရာမလိုခဲ့တဲ့အတွက်အဲ့တုန်းကကျွန်တော်အဲ့လိုတချင်းတွေထွက်တယ်
အဲ့ရနေအဲ့ရနေအခုချိန်မှာကြာတော့လေကျွန်တော်တို့မိသားစုမှာအခုအာဂျေးဒီစကင်ကဲရှိတယ်အာဂျေးစကင်ကဲကိုအားလုံးဝိုင်းရပေးကြတယ်ကျွန်တော်တို့လင်မယားနှစ်ယောက်အားလုံးမှတ်တဲ့လုပ်တဲ့အခုဆိုရင်လည်းဟိုဆက်ဆက်မှုလုပ်ငန်းလိုက်စင်တွေလည်းရပြီအဆက်မီလည်းအခုကြာတော့မယ်ဆုံးပေါ့နော်အဲ့လိုလုပ်နေအဲ့ရအားပေးတဲ့အတွက်လည်းကျွန်တော်ကျေးဇူးတင်တယ်ဘာလို့ဆိုတော့ဒီအာဂျေးဒီလုပ်ငန်